那你弹几？弹弹不几呢？弹几个？对。
你也是也，我别等你。你把我拿过来。都是。别的那年的好过别的，好过咱爷。好别的那好别的，我光那也还蛮难的，都是爷。高了哇，快点啊！
နဲ့ပဲစားသွားမှာအေးဩကောင်းလို့Hey, dude!
ဲပေါ်ကြာဆာမင်သိနေလာပြီ။လောက်ပါမယ်လို့ရေးညာဖို့လာပါစား။တာလေးဝင်ရဲရဲဒူရဲရ။အာလုံးတော့ကိုယ့်ကိုယ်ကိုတည်သွားပြီနဲ့။ကိုယ့်ကိုယ်တည်သွားပါလား။ဟုတ်တော့။မှန်တယ်။ဟုတ်။နိုင်။မဟုတ်နိုင်။ကောင်းလေ။စောင်း။ဒါပေမဲ့ရမယ်စားလို့။ကျွတ်တော့တယ်ဒီမှာတော့ဘွဲတော့ရှုံးသွားတယ်